အားလုံးပဲမင်္ဂလာပါရှင်။ကျမတို့ရဲ့ Daily English in Burmese Channel ကနေပြီးတော့ပြန်လည်ကြိုဆိုလိုက်ပါရရှင်။ဒီကနေ့မှာဆိုရင်တော့နေ့စဉ်ဘဝမှာအသုံးများတဲ့အင်္ဂလိပ်စကားပြော Easy Learning English အပိုင်း၈ကိုထုတ်လွှင့်တင်ဆက်ပေးမှာဖြစ်ပါတယ်။မစသေးခင်မှာ Subscribe နဲ့ခေါင်းလောင်းလေးနှိပ်ပေးသွားဖို့တောင်းဆိုပါရစေ။ထုတ်လွှင့်တင်ဆက်ပေးတဲ့အကြောင်းအရာတွေကိုကြိုက်နေတတ်တယ်ဆိုရင်လည်း Like and Share လေးနဲ့အားပေးသွားကြပါအောင်နော်။ဟုတ်ကဲ့ပါဒါဆိုရင်တော့စလိုက်ပါတော့မယ်။ကျမကတော့ခိုင်ပါရှင်။ I trust you. ငါမင်းကိုယုံနေ I trust you. I trust you. ငါမင်းကိုယုံနေ Do you believe me? ငါ့ကိုယုံလား Do you believe me? Do you believe me? ငါ့ကိုယုံလား I don't believe you. ငါမင်းကိုမယုံဘူး I don't believe you. I don't believe you. ငါမင်းကိုမယုံဘူး Do you have a religion? မင်းမှာဘာသာတရားရှိလား Do you have a religion? Do you have a religion? မင်းမှာဘာသာတရားရှိလား Where is the nearest church? အနည်းဆုံးဘုရားကျောင်းကဘယ်မှာလဲ Where is the nearest church? Where is the nearest church? အနည်းဆုံးဘုရားကျောင်းကဘယ်မှာလဲ This has been a pain in the neck. ဒါကလေဘင်းမှာနာကျင်နေတာ This has been a pain in the neck. This has been a pain in the neck. ဒါကလေဘင်းမှာနာကျင်နေတာ Where does Mr. Waters live? Mr. Waters ကဘယ်မှာလဲ Where does Mr. Waters live? Where does Mr. Waters live? Mr. Waters ကဘယ်မှာလဲ He lives on Main Street. သူကမင်းလမ်းမကြီးမှာနေတယ် He lives on Main Street. He lives on Main Street. သူကမင်းလမ်းမကြီးမှာနေတယ် Can I get another key for my room? ကျမအခန်းအတွက်နောက်ထပ်တော့ရနိုင်မလား Can I get another key for my room? Can I get another key for my room? ကျမအခန်းအတွက်နောက်ထပ်တော့ရနိုင်မလား Are you tired? နင်ပင်ပန်းနေရလား Are you tired? Are you tired? နင်ပင်ပန်းနေရလား I'm so tired. ကျမအရန်ကိုပင်ပန်းနေ I'm so tired. I'm so tired. ကျမအရန်ကိုပင်ပန်းနေ I'm going to sleep now. ငါခုအိတ်တော့မယ် I'm going to sleep now. I'm going to sleep now. ငါခုအိတ်တော့မယ် Have a good night. ကောင်းတော့ညပါ Have a good night. Have a good night. ကောင်းတော့ညပါ Sleep well. ကောင်းကောင်းအိပ်ပျော်ပါစေ Sleep well. Sleep well. ကောင်းကောင်းအိပ်ပျော်ပါစေ Sweet dreams. အိမ်မက်လှလှမှတ်ပါစေ Sweet dreams. Sweet dreams. အိမ်မက်လှလှမှတ်ပါစေ Is your mom home? နေအမေအိမ်မလား Is your mom home? Is your mom home? နေအမေအိမ်မလား No, she is at work now. မရှိဘူးသူကအခုအလုံးမှာ No, she is at work now. No, she is at work now. မရှိဘူးသူကအခုအလုံးမှာ
How is the weather today? ဒီနေ့ရာသီဥတုဘယ်လိုလဲ How is the weather today? How is the weather today? ဒီနေ့ရာသီဥတုဘယ်လိုလဲ What time does the store open? ဆိုင်ဘယ်နှနာရီဖွင့်ပါလဲ What time does the store open? What time does the store open? ဆိုင်ဘယ်နှနာရီဖွင့်ပါလဲ It opens at 8 a.m. မနက်၈နာရီမှာဖွင့်ပါတယ် It opens at 8 a.m. It opens at 8 a.m. မနက်၈နာရီမှာဖွင့်ပါတယ် What time does the store close? ဆိုင်ဘယ်နှနာရီမှာပိတ်ပါလဲ What time does the store close? What time does the store close? ဆိုင်ဘယ်နှနာရီမှာပိတ်ပါလဲ It closes at 10 p.m. ည10နာရီမှာပိတ်ပါတယ် It closes at 10 p.m. It closes at 10 p.m. ည10နာရီမှာပိတ်ပါတယ် Do you have a reservation? နင်ကြိုတင်မှာကြားထားတာရှိလား Do you have a reservation? Do you have a reservation? နင်ကြိုတင်မှာကြားထားတာရှိလား Yes, I made a reservation for 7:30 tonight. ဟုတ်ကဲ့ဒီည9နာရီခွဲမှာကြိုတင်ပြီးတော့မှာထားပါတယ် Yes, I made a reservation for 7:30 tonight. Yes, I made a reservation for 7:30 tonight. ဟုတ်ကဲ့ဒီည9နာရီခွဲမှာကြိုတင်ပြီးတော့မှာထားပါတယ် That shirt looks good on you. အဲ့ဒီအင်ဂျီတွေကမင်းကိုကြည့်ကောင်းနေတယ် That shirt looks good on you. That shirt looks good on you. အဲ့ဒီအင်ဂျီတွေကမင်းကိုကြည့်ကောင်းနေတယ် These shorts don't fit me. ဒီဘောင်းမီတို့ကငါနဲ့အဆင်မပြေဘူး These shorts don't fit me. These shorts don't fit me. ဒီဘောင်းမီတို့ကငါနဲ့အဆင်မပြေဘူး Do you need to go now? အခုသွားရမှာလား Do you need to go now? Do you need to go now? အခုသွားရမှာလား Yes, I need to leave now. ဟုတ်တယ်ငါအခုထွက်သွားရမှာ Yes, I need to leave now. Yes, I need to leave now. ဟုတ်တယ်ငါအခုထွက်သွားရမှာ I'm going to be late. ငါနောက်ကြတော့မယ် I'm going to be late. I'm going to be late. ငါနောက်ကြတော့မယ် I need to order this online. ငါဒီဟာကို online မှာ order မှာဖို့လိုတယ် I need to order this online. I need to order this online. ငါဒီဟာကို online မှာ order မှာဖို့လိုတယ် You look bored. နင်ပြင်းနေပုံပဲ You look bored. You look bored. နင်ပြင်းနေပုံပဲ I'm not bored. ငါမပြင်းပါဘူး I'm not bored. I'm not bored. ငါမပြင်းပါဘူး Today is a boring day. ဒီနေ့ကပြင်းစရာကောင်းတဲ့နေ့တစ်နေ့ပဲ Today is a boring day. Today is a boring day. ဒီနေ့ကပြင်းစရာကောင်းတဲ့နေ့တစ်နေ့ပဲ Is it supposed to rain today? ဒီနေ့မိုးရွာမယ်လို့ထင်လား Is it supposed to rain today? Is it supposed to rain today? ဒီနေ့မိုးရွာမယ်လို့ထင်လား Are you ready to order?
နေမှာဖို့အတွက်အဆင်သင့်ဖြစ်ပြီလား Are you ready to order? Are you ready to order? နေမှာဖို့အတွက်အဆင်သင့်ဖြစ်ပြီလား We are still not ready to order. ငါတို့မှာဖို့အဆင်သင့်မဖြစ်သေးဘူး We are still not ready to order. We are still not ready to order. ငါတို့မှာဖို့အဆင်သင့်မဖြစ်သေးဘူး You shouldn't eat too much. အလွန်ကြုံမစားသင့်ဘူး You shouldn't eat too much. You shouldn't eat too much. အလွန်ကြုံမစားသင့်ဘူး He's overweight. သူကအဝလွန်နေတယ် He's overweight. He's overweight. သူကအဝလွန်နေတယ် How much do I owe you for the work? အလောက်အတွက်ငါမင်းကိုဘယ်လောက်ပေးရမလဲ How much do I owe you for the work? How much do I owe you for the work? အလောက်အတွက်ငါမင်းကိုဘယ်လောက်ပေးရမလဲ You owe me $50. မင်းငါ့ကိုဒေါ်လာ90အကျွေးတင်နေပြီနော် You owe me $50. You owe me $50. မင်းငါ့ကိုဒေါ်လာ90အကျွေးတင်နေပြီနော် Can I pay you later? ငါမင်းကိုနောက်မှပေးလို့ရမလား Can I pay you later? Can I pay you later? ငါမင်းကိုနောက်မှပေးလို့ရမလား When are you going to pay me back? မင်းငါ့ကိုဘယ်တော့ပြန်ပေးမှာလဲ When are you going to pay me back? When are you going to pay me back? မင်းငါ့ကိုဘယ်တော့ပြန်ပေးမှာလဲ Can you lend me some money, please? ကျေးဇူးပြုပြီးတော့ပတ်စံနည်းနည်းလောက်ချေးပေးနိုင်မလား Can you lend me some money, please? Can you lend me some money, please? ကျေးဇူးပြုပြီးတော့ပတ်စံနည်းနည်းလောက်ချေးပေးနိုင်မလား How much money do you need? ငွေဘယ်လောက်လိုလဲ How much money do you need? How much money do you need? ငွေဘယ်လောက်လိုလဲ Are you going by plane or by car? မင်းသွားမှာကလေယာဉ်နဲ့လားဒါမှမဟုတ်ကားနဲ့လား Are you going by plane or by car? Are you going by plane or by car? မင်းသွားမှာကလေယာဉ်နဲ့လားဒါမှမဟုတ်ကားနဲ့လား Can I pay you later? ငါမင်းကိုနောက်မှပေးလို့ရမလား Can I pay you later? Can I pay you later? ငါမင်းကိုနောက်မှပေးလို့ရမလား When are you going to pay me back? မင်းငါ့ကိုဘယ်တော့ပြန်ပေးမှာလဲ When are you going to pay me back? When are you going to pay me back? မင်းငါ့ကိုဘယ်တော့ပြန်ပေးမှာလဲ I am going to drive there. ငါအဲ့ဒီကိုမောင်းသွားမယ် I am going to drive there. I am going to drive there. ငါအဲ့ဒီကိုမောင်းသွားမယ် It should take about 4 hours. 4 နာရီလောက်ကြာလိမ့်မယ် It should take about 4 hours. It should take about 4 hours. 4 နာရီလောက်ကြာလိမ့်မယ် Is this yours? ဒါမင်းအပိုင်လား Is this yours? Is this yours? ဒါမင်းအပိုင်လား Is this your cup? ဒါမင်းရဲ့ခွက်လား Is this your cup? Is this your cup? ဒါမင်းရဲ့ခွက်လား No, it's not mine. မဟုတ်ဘူးအဲ့ဒါငါပစ္စည်းမဟုတ်ဘူး
No, it's not mine. No, it's not mine. မဟုတ်ဘူးအဲ့ဒါငါပစ္စည်းမဟုတ်ဘူး I don't have my own house. ငါမှာကိုယ်ပိုင်အိမ်မရှိဘူး I don't have my own house. I don't have my own house. ငါမှာကိုယ်ပိုင်အိမ်မရှိဘူး Do you rent an apartment? တိုက်ခန်းငှားနေရလား Do you rent an apartment? Do you rent an apartment? တိုက်ခန်းငှားနေရလား How much is the rent? ငှားကားကဘယ်လောက်လဲ How much is the rent? How much is the rent? ငှားကားကဘယ်လောက်လဲ It's $500 a month. တစ်လကိုဒေါ်လာ900ပါ It's $500 a month. It's $500 a month. တစ်လကိုဒေါ်လာ900ပါ I have to work overtime every day. ငါနေတိုင်းအချိန်မလုံးမှဖြစ်လိမ့်မယ် I have to work overtime every day. I have to work overtime every day. ငါနေတိုင်းအချိန်မလုံးမှဖြစ်လိမ့်မယ် I saw him the other day at the store. ဟိုနေ့ကသူ့ကိုစတိုးဆိုင်မှာတွေ့လိုက်တယ် I saw him the other day at the store. I saw him the other day at the store. ဟိုနေ့ကသူ့ကိုစတိုးဆိုင်မှာတွေ့လိုက်တယ် I work out every day. ကျွန်တော်နေတိုင်းအလုပ်ထွက်တယ် I work out every day. I work out every day. ကျွန်တော်နေတိုင်းအလုပ်ထွက်တယ် That is a healthy habit. ဒါဟာကျန်းမာရေးနဲ့ညီညွတ်တဲ့အလေးကျင့်တစ်ခုပါ That is a healthy habit. That is a healthy habit. ဒါဟာကျန်းမာရေးနဲ့ညီညွတ်တဲ့အလေးကျင့်တစ်ခုပါ I will stay overnight at my friend's house. ငါတငယ်ချင်းအိမ်မှာညအိမ်မယ် I will stay overnight at my friend's house. I will stay overnight at my friend's house. ငါတငယ်ချင်းအိမ်မှာညအိမ်မယ် Do you know where I live? ငါဘယ်မှာနေလဲမင်းသိလား Do you know where I live? Do you know where I live? I think so. ထင်တာပဲ I think so. I think so. ထင်တာပဲဒီကနေ့ရဲ့ Daily English in Burmese Channel ကနေထုတ်လွှင့်တင်ဆက်ပေးခဲ့တာဆိုရင်တော့နေ့စဉ်ဘဝမှာအသုံးများတဲ့အင်္ဂလိပ်စကားပြော Easy Learning English အပိုင်း 8 ကိုထုတ်လွှင့်ပေးခဲ့တာပါနောက်တစ်ခေါက်ဒီမှာဆိုရင်လေအပိုင်း 9 ကိုဆက်လက်ထုတ်လွှင့်တင်ဆက်ပေးအောင်မှာဖြစ်တဲ့အတွက်စောင့်မျှော်ကြည့်ရှုအားပေးချစ်ခင်ကြပါအောင်နော်နောက်တစ်ခေါက်မှာပြန်လည်ဆုံတွေ့ကြပါမယ်